စိန်ဝစ်ပြီးတော့ရှုံးတဲ့ခေတ်ကုန်သွားပါပြီရှင်ဟုတ်ကဲ့ပါတို့အခုရောက်နေတာကတော့အေယာဝန်လမ်းမကြီးဘေးတာကေတအဝိုင်းရွှေနန်းဒုက္ခရဲ့အာမခံစိန်ရွှေနာဆိုင်ခွဲနှစ်ကိုရောက်ရှိနေတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့တို့ဒီမှာစိန်ဆွဲသီးတွေဆိုရင် तू ကလေဒီဇိုင်းတွေကအစုံပဲဘေးမှာစိန်နှန်းတွေပါတယ်ခရမ်းဆွဲလေးတွေစလင်းဝါလေးတွေပဒမြားလေးတွေကိုမှစိန်ပတ်ထားတာလေးတွေ blue topaz လေးကိုစိန်ပတ်ထားတာမြားလေးတွေကိုစိန်ပတ်ထားတာလေးအစုံအလင်းကိုစိတ်တိုင်းကြရွေးချယ်ခွင့်ရမှာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါနောက်ပြီးတော့အဟောင်းပေးအသိယူလဲတနိုင်ငံလုံးဝစိန်တွေရွှေတွေကိုလည်းတို့ပေးတဲ့ဈေးလေးကိုအပန်တကယ်ကြိုက်နေတတ်တယ်ဆိုမှချိန်လို့ရတယ်လဲလို့ရတယ်ရှင့်အဲ့ဒါလေးလာပြောပြတာပါအဲ့တော့ဒီဇိုင်းတွေကတော့အစုံပဲ10သိန်းကျော်ကျော်ကနေ20 30အထိကိုအစုံလေးရှိမှာဖြစ်ပါတယ်เนาะဒီမှာတစ်ချက် show ပေးပါအောင်ရှင့်ဟုတ်ကဲ့ပါပေါ့နော်တို့ assignment တွေမှာစိုင်သိန်းကန်ဒီလိုတို့အပြေးလွှားလေးကိုယ်တယ်တွေကိုစိန်တယ်တွေပြပေးပါမယ်ဒီမှာကြည့်ပါဦးစိုင်နှစ်မှာရရှိနိုင်တဲ့ဒီဇိုင်းတွေဆိုဘေးမှာစိန်တန်းတွေပါတာရောစိန်တန်းမပါတာတွေရောအစုံအလင်းရှိမှာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါအဲ့တော့ तू ကကပယ်ရင်းလေးဝတ်ဖို့အတွက်လဲဒရုန်းတို့မှာအစုံလေးရှိပါတယ်နောက်ပြီးတော့ယောက်ျားလေးလက်စွပ်တွေမိန်းကလေးလက်စွပ်တွေဆိုလဲဈေးတင်တင်လေးနဲ့စိန်တယ်တွေကိုဝတ်နိုင်ပြီအဲ့ဒါလေးတစ်ချက်ပါရှင့်အဲ့တော့ဆိုင်မန့်တစ်မှာတဲတုံးလေးဘာတွေရရှိနိုင်လဲဆိုတော့စိန်ရယ်ရွှေရယ်ပီတီရယ်သုံးမျိုးလုံးရရှိနိုင်မှာဖြစ်ပါတယ်ရှင်အဲ့တော့တို့အခုစိန်နေနဲ့ပီတီဆွဲသီးလေးတွေလိုက်ကြည့်ရအောင်ဆိုရင်သူကဒဂရန်ရော့လေးတွေအစုံနေရှိမယ်ပေါ့နော်ဒီမှာဆိုရင်စိန်နေဆိုရင်လည်းငကတ်တွေတအားကိုလှတော့3 way လေးတွေစိန်နဲ့ဆွဲလေးတွေအဲ့လိုမျိုးလေးတွေပေါ့နော်တလုံးစိန်လေးတွေဇာယံပုံလေးတွေစိန်နဲ့ဂွင်းတွေလည်းရရှိနိုင်မှာဖြစ်ပါတယ်ရှင်ဒီဘက်မှာဆိုရင်ဇာယန်ကြီးတွေလည်းပေါ့နော်နောက်စိန်ကြိုးကြီးတွေဆိုလဲတို့10ကျော်20ကျော်30ကျော်လေးတွေနဲ့ကိုအစုံအလင်းရရှိနိုင်မှာဖြစ်ပါတယ် PT တွေဆိုလဲကြစ်လေးတွေနဲ့ကြိုက်တဲ့ကိုယ်တွေအတွက်လည်းရရှိနိုင်မှာဖြစ်ပါတယ်ရှင့်ဒီဘက်မှာဆိုရင်တော့တို့white gold လေးတွေပေါ့ white gold လေးဆိုလဲ तू ကဆွဲသီးလုံးဝမလိုဘဲနဲ့ဗရက်ပုံလေးတွေကိုဂျိုးလုံးမှာ9သိန်းဝန်းကျင်6သိန်းဝန်းကျင်လေးနဲ့ရရှိနိုင်မှာဖြစ်ပါတယ်ဒီမှာဆိုရင်ပီတီငကွင်းလေးတွေငကက်လေးတွေလည်းအစုံနေရရှိနိုင်မှာဖြစ်ပါတယ်ဒါကတော့အခုဆိုင်မက်နှစ်မှာရရှိနိုင်တဲ့ဒီဇိုင်းတွေကိုကိုယ်တဲ့တွေကိုလိုက်ပြပေးတာပါဒီဘက်မှာဆိုရင်တော့စိန်ငကက်ကြောက်ငကက်ပေါ့နော်စိန်ပုံစံမျိုးလေးတွေသူကကိုရီးယားကြောက်လို့လည်းခေါ်တယ်ကိုရီးယားစိန်လို့လည်းခေါ်တယ်ဒါပေမဲ့တို့ကတော့တခါလေးပြောပြလိုက်တယ်ကြောက်ငကက်တွေပေါ့နော်သူလည်းရရှိနိုင်မှာဖြစ်ပါတယ်ဒီဘက်မှာဆိုရင်တော့15ပဲဒင်းငါးရေရော15ပဲရေရောလက်စွပ်လေးတွေပေါ့မောင်းဝင်းလေးတွေပန်းဝင်းလေးတွေရွှေအသားတယ်လေးတွေအစုံနေရရှိနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီမှာဆိုတော့နဆွဲနဂတ်ဒီဘက်ကကျတော့စိတ်တိုင်းကြရွေးချယ်ဝင်နိုင်မယ်ရွှေနန်းဒုက္ခရဲ့15ပဲရေဒင်းပြည့်ချက်ပြည့်ကျိုးတွေဖြစ်ပါတယ်အဲ့တော့ဆွဲသီးမလို့တဲ့ကျိုးလေးတွေရောဒီမှာဆွဲသီးနည်းနည်းပေါ့နော်ယောက်ျားလေးရောမိန်းကလေးရောဝတ်လို့ရတဲ့ကျိုးကြီးပုံစံမျိုးတွေလည်းအစုံလေးကိုစိတ်တိုင်းကြရွေးချယ်ဝင်ရမှာဖြစ်ပါတယ်ရှင်